ဟုတ်နော်မင်္ဂလာပါဗျအားလုံးပဲ၁၁ရက်9လ၂၀၂၀နော်၁၁ရက်9လ၂၀၂၀တော့မနက်၁၂နာရီတမိနစ်အတွက်ကိုထိုးွက်လေးတွေတင်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေမနေ့ကညနေကကိုးငါထွက်တယ်ကျွန်တော်လုံးပိုင်း၈ပေးတယ်ပေါ့နော်အဲဆိုတော့ တပောင်းခြင်းနဲ့ဆင်းသွားတယ်เนาะပြီးတော့မနက်ပိုင်းအဲကျွန်တော်၃ညပိုင်းပေးတယ်เนาะထွက်သွားတာကတင့်နှစ်เนาะတပောင်းခြင်းနဲ့ဆင်းသွားတယ်အဲ့တော့အတော်လေးကိုဒီကံမကောင်းဘုပြောရမယ်ပေါ့เนาะကံမကောင်းလို့ပြောရပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကိုးငါထွက်ပြီးရင်တတိထားရမှာလေးတွေတစ်ချက်ပြောမယ်ဆိုတော့ ကျွန်တော်တို့တွေတနေ့နာနေညနေမှာကိုးထိတ်စင်းခဲ့တဲ့အတွက်เนาะဒီပြန်ကြကဏန်းနေလာတတ်တယ်เนาะကျွန်တော်တို့တွေကလင်နာကိုပြန်ပြီးတော့စစ်ကြည့်မယ်ဆိုရင်ဒီညနေပိုင်းကိုးထိတ်ကြပြီးတိုင်းမှာပြန်ကြတွေကြခဲ့တဲ့အချိန်တွေလည်းများတာတွေ့ရတယ်เนาะဒါကြောင့်မလို့ပြန်ကြကဏန်းနေထွက်တတ်တဲ့သတိထားမယ်ပြီးတော့ဒီတင့်နှစ်ထွက်ထားတဲ့အတွက်เนาะ ဒီအင်္ဂါနေ့ပေါ့နော်အင်္ဂါနေ့နေ့ကုန်ကိုတင်းနဲ့နှစ်တလုံးအထိလာနိုင်နေဟုတ်ပြီနော်တင်းနဲ့နှစ်တလုံးအထိလာနိုင်ပါတယ်ပြီးတော့ဒီကိုးငါထွက်ချင်းကြောင့်မလို့ကျွန်တော်တို့တွေ၄ခွန်းတို့ခွန်ကိုတို့ဒါလေးတွေထွက်တတ်တယ်ဟုတ်ပြီနော်၄ခွန်းခွန်ကို၄ငါဒီ၃ခွန်းအထွက်များပါတယ်ဟုတ်ပြီနော် now တင်းနာနေမှာကျွန်တော်တို့တွေလေးဘရိတ်ကြထားတဲ့အတွက်เนาะလေးဘရိတ်ကြထားတဲ့အတွက်နောက်ကနေပြီးတော့ဒီနှစ်ခွန်းတို့เนาะလေးငါတို့ဟုတ်ပြီเนาะဒါလေးတွေလိုက်ထွက်တတ်တယ်ဆိုတော့ဒီမှာလေးလေးငါပါတယ်ဗျာဒီမှာလေးလေးငါပါတယ် leverage ကြချင်းကြောင့်လေးငါကောင်းတယ်လို့ကိုးငါကြချင်းကြောင့်မလို့လေးငါလည်းကောင်းတယ်ဆိုတော့လေးတလုံးကောင်းတယ်ပေါ့เนาะ လေးတလုံးကောင်းပါတယ်ဆိုတော့ဒီကိုးငါးကြာချင်းကြောင့်မလို့တလုံးကောင်းမယ်ဆိုရင်လေးတလုံးကောင်းတယ်ပေါ့နော်လေးတလုံးလေးကောင်းတယ်ပြီးတော့ကျွန်တော်တို့တွေဒီ၄ရှစ်တို့เนาะ၄ကိုတို့၅ရှစ်တို့၅ကိုတို့ပေါ့เนาะအခုကိုးငါးထွက်သွားတယ်ဒီထဲကနေပြီးတော့တကွက်ထွက်ပြီဆိုတာနဲ့ နောက်ထပ်၃ခွက်ထည့်ရနေပြီးတော့လိုက်ပြီးတော့တကွက်ထပ်တက်တဲ့เนาะဖော်မူလာလည်းရှိပါတယ်ဟုတ်ပြီเนาะအဲ့တော့တစ်ခါတလေဒီ၃ခွက်ထည့်ရမှာထွက်ဖက်နဲ့ဒီထွက်ပြီးသားကဏ္ဍမှာပြန်ထွက်သွားတာရှိတယ်ဟုတ်ပြီအရင်တစ်ဘက်ကလည်းเนาะဒီကိုးငါး၅ကိုကိုတစ်ချိန်ဆင့်ပေးထားတယ်ဆင့်ပေးပြီးတော့အခုเนาะတစ်ချိန်ဒီကောင်ပဲပြန်ကြပေးသွားတယ်เนาะအဲ့တော့ဒါကသတိထားစရာလေးတစ်ချက်ရှိတ
ne atwa go bo no long bind de long so yin jano tong go yue ba de no long bind de long so yin tong bind ma so ro tha ba one chain ni ne so yin jano 4 1 chain ko jano tong me hob bi no key ni ne so yin 3 8 khon key ko jano tong me hob bi no so mani ya de ni ko jano ye long bai ko tip paung chin ne sin twa de no tip paung bi lo sin twa de a lo di ma chase နဲ့တောင်ဆင်းသွားတာဟုတ်ပြီเนาะဆိုတော့ဒီမှာ၄တလုံးကောင်းတယ်ဒါကြောင့်မလို့ကျွန်တော်1 chain ကို6 4 1 chain ယူထားပါတယ်ဟုတ်ပြီเนาะ key ကတော့3 8 9 key ဟုတ်ပြီအဲ့တော့ကျွန်တော်မိတ်ဆွေများအထူးတင်ကွက်အနေနဲ့ဆိုရင်เนาะပထမဦးစားပေးအနေနဲ့ဆိုရင်6 3เนาะနောက်4 3
no? Tapatama uzabi bo. Now, dudia uzabi so you know. Lite, no? Lishe, li consure. Tongwashime, young one in a so you know. Kute, koshe, kokon, now kule sure. Hobby. Arrow. Tea, tema, eh? Tea. Poon in a swing, don't lead or general happy like me. Okay, all over. Channel, Miss Mia, Dinimanema, Kangonja Badi, Luchino, Sudan Bibare, all over, Kula Babia, no? Cambilu, Yaja Badibia. Manigalamu, Tibongin, and Massimene, low mango, a pint alone in it. Same, machine, one jinnega, tea, see Mazilu, Channel, Sudan Bibare, all over, Kangonja Badibia.